အားလုံးမင်္ဂလာပါရှင်ကျမတို့မြန်မာစကားပုံကိုပေါ့နော်လူတယောက်ကိုချစ်တယ်ဆိုလို့ရှိရင်အချိန်နဲ့သက်သေပြမယုံကြည်မှာဆိုသလိုပဲကျမလည်းကျမတို့မြန်မာပြည်တစ်ခုလုံးနဲ့ပြီးတော့တကဘာလုံးမှာရှိတယ်ကျမတို့ရွှေမြန်မာများအားလုံးကိုကျမဘယ်လောက်ထိချစ်တယ်လဲဆိုရင်ပြပေးမယ်အခုကကျမရာယီနေထိုင်နေတဲ့နေရာရဲ့အချိန်ပါအာမနေ့မိုးလင်းတနာရီ 53 ဦးရှိဦးမာရီယာအိပ်ပြီးပေါ့ကွာเนาะဒါပေမဲ့ဒီအချိန်ကိုယူပြီးပေးဆက်တယ်ဒါလည်းချစ်ချင်းတမျိုးပဲเนาะဘာလို့လဲဆိုတော့ကျမလည်းဂျေဆုဆရာမလေးဒါတွေကအားလုံးကျမကိုချစ်ပေးတဲ့လူတွေအားလုံးကကျမတို့ဂျေဆုရှင်ပဲပေါ့ဒီနေ့ကျမမျက်နှာအသားရေနဲ့ပတ်သက်ပြီးယောက်ျားမိန်းမမရွေးအားလုံးသိထားတဲ့အရန်အရေးကြီးတဲ့ရိုးရိုးရှင်းရှင်းလေးကိုပြသွားမယ်เนาะ ကျမဒီနေ့တနေကုန်အပြင်ထွက်ထားပါပြီရေလဲမချွာသေးပါဘူးအရန်အလုံများပါတယ်ကျမဘာတွေအလုံများလဲတော့မပြောတော့ဘူးအရန်အလုံများတယ်အခုချိန်ကြီးရေမချွာသေးဘူးမျက်နာလဲဘာမှဂျီမချွာသေးဘူးမနက်ကလိမ့်ထားတာတွေရှိတယ်เนาะလိမ့်ထားတယ်ဆိုတော့မိတ်ကတွေပါမလိမ့်ပါဘူးဟိုနေကနောက်ဆုံးပဲဘလို့ကျမဘလို့ကြီးချွတ်တယ်လဲနဲ့ပြီးတော့ဘလို့လေး step by step ဒီ SK2 နဲ့ပတ်သက်ပြီးဘလို့လိမ့်သွားတယ်လဲဆိုတာလေးတွေကို ကျမဒီနေ့တေးတေးချာချာရှင်းရှင်းလင်းလင်းလေးလို့ပြသွားမယ်เนาะချွတ်လက်ချွတ်ပြမယ်လိမ့်လေးလိမ့်ပြသွားမယ်เนาะဘာဖြစ်လို့လဲဆိုတော့အခုအချိန်မှာကျမကတာကြီးကလည်းခီးထွက်နေတဲ့အလုပ်ကိစ္စနဲ့တားငယ်ကလည်းတင်တန်းနေရတဲ့ဒီတော့ဒီအင်ကြီးထဲမှာကျမတယောက်တည်းမဟုတ်ဆိုမှအထီးတော့ကြံပါတယ်သို့တော်လည်းကျမရဲ့ဒုတိယမိသားစုဖြစ်တဲ့ကျမရဲ့ရွှေမြမာများအားလုံးနဲ့အတူဆိုလို့ရှိရင်ကျမနေနိုင်
ချမ်းမာရေးတော့လကောက်ချမ်းမာရဲ့အတိမှတ်တမ်းနေတော့လကောက်တကက်ဖြစ်ရမှန်ပေါ့နော်အဲ့ဒါဒီကိုအားလုံးအသက်မထွက်မချင်းအားလုံးအတွက်မျှဝေသွားပါမယ်လို့ကတိပေးပါရရှင့်ဟုတ်ဒီနေ့ကကျမအမျိုးမျိုးသွားပြီးပြီအပြင်လက်ထွက်ပြီးပြီအမျိုးမျိုးလုပ်ပြီးပြီနော်နေရာတိုင်းရောက်ပြီးပြီဒီနေ့ကျမအရန်အလုပ်များပါတယ်နော်အဲ့ဒါခဏခဏအစည်းအဝေးလုပ်တယ်လုပ်ပါများတဲ့ခါကျတော့ကျမမှလည်းကော်ဖီတွေတောက်ပြီးတော့တောင်တောင်ဖြစ်နေပြီနော်အဲ့တော့ကျမအခုပြပေးမယ်နော်ညစဉ်ညတိုင်းကြီးချွရပါမယ်ယောက်ျားဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်အထူးသဖြင့်မိန်းကလေးအသားရေလာခြင်းနဲ့အန်တီတဲတိတ်ထွက်တဲ့အန်တီပြီးတော့အဖိုးတွေပေါက်တယ်ဂျာစုတွေပေါက်တယ်ဆိုတဲ့ဟိုအမျိုးသမီးလေးတွေပေါ့နော်ဟုတ်ပါဘောအသက်အရွယ်မရွေးအားလုံးအသားအရည်ကဘလို့ထိလိုအပ်တယ်လဲဆိုလို့ရှိရင်အထူးသဖြင့်ကျမလိုအသက်50အရွယ်အထိတောင်50လို့မထင်ရအောင်ငယ်ကုံတော့မရှိတော့ဘူးဆိုပေမဲ့လည်း50လို့မထင်ရအောင်မလားအဲဒါကတော့ကိုယ့်ကိုယ် confident ရှိတယ်ကိုလှုပ်ခဲ့တာလေနော်ဒီလို50မထင်ရအောင်လို့ထိမ့်သိမ့်တာနဲ့အများကြီးဆိုင်တယ်ကျမ73နှစ်ကလေးကကြီးချွတ်လာတာဒါပေမဲ့ကြီးချွတ်တာကဘာလဲဆိုတော့နေ့စဉ်နေ့တိုင်းကြီးချွတ်နေတလကြီးချွတ်နေမမားဖို့ပဲအရေးကြီးတယ်တလကြီးချွတ်ကိုနေ့စဉ်နေ့တိုင်းကြီးချွတ်အဖြစ်သုံးမိတယ်ဆိုရင်သွားပြီး ጓ ပြီးစုပ်ပြီးမျက်နှာโอเคเนาะဒါကနေ့စဉ်နေ့တိုင်းကြီးချွတ်ပါဥပမာတချို့အမျိုးသမီးတွေပြောတယ်အခုလို့ကိုဗစ်ကာလမှာဆိုလို့ရှိရင်ကျမအပြင်းမထွက်ဘူးတဲ့ကျမပြောမယ်ကျမတို့ဒီကိုဗစ်ကာလမှာဆိုလို့ရှိရင်ဟိုပါဘောဟိုအသက်လွန်ယောဂါတွေတဖြည်းဖြည်းနဲ့ကျမလိုပဲရလာကြပြီเนาะအနည်းနဲ့အများเนาะရလာကြပြီဆိုတော့အိမ်မှာထမင်းဟင်းချက်ရင်တောင်မှနေကာလေးနဲ့ကာပြီးချက်ရတာနေကာတင်လိုက်ပြီးဆိုတာနဲ့ကျမတို့ကညစဉ်ညတိုင်းကြီးချွတ်ရမှာနေကာကာပြီးတော့မှ cleansing ကိုလုံးဝကြီးမချွတ်ဘူးဆိုလို့ရှိရင်ဒီအသားရည်ကဘလို့မှလည်းလာလာမှာမဟုတ်ဘူးရှားဆောင်ဘလောက်ပဲတောက်တောက်လည်းလာလာမှာမဟုတ်ဘူး collagen ကိုဘလောက်ပဲတောက်တောက်လာလာမှာမဟုတ်ဘူးဒီတော့ဒီအမျိုးသမီးရဲ့အလပအရေးကြီးဆုံးပထမအရေးကြီးဆုံးကကြီးချွတ်ပါနော်ဒုတိယကကျမတို့တောက်ရမယ် collagen ပါ collagen ကဘာကြောင့်တောက်ရမလဲ collagen ကအသားရည်ကိုထိမ့်သိမ့်ပေးတယ်နော်ထိမ့်သိမ့်ပေးတယ်အသားရည်ကိုမတွန့်မတွဲအိုယုတ်မတန်းအောင်ပြီးတော့လိမ့်သမျှပစ္စည်းကျမတို့မျက်နာပေါ်မှာတူတူသိသိနဲ့မှုတ်မှုတ်ကလေးဖြစ်အောင်လို့ထိမ့်သိမ့်ပေးတာ collagen လူတိုင်းလူတိုင်းတောက်ရမယ်နော်ပြီးတော့ဒါကကြီးချွတ်တဲ့ collagen ကအရေးကြီးဆုံးပဲဒီကြားထဲမှာဘာလိမ့်လိမ့်ဘာလိမ့်လိမ့်ဒါပတ်စံတက်နိုင်ရင်တက်တိုင်းတလို့ပဲသူ့အလိုက်နဲ့သူတစိမ့်ပေါင်းများစွာကြိုက်တာလိမ့်ရတယ်နော်ပတ်စံမတက်တော့ဟာလို့ပတ်စံတိတ်မရှိတဲ့လူကလည်းမရှိသလိုလိမ့်သွားဈေးပေါ်တာဟာလည်းတော့နေသူကောင်းတယ်ဘာပဲလိမ့်လိမ့်ဈေးကြီးတာမှကောင်းတာမဟုတ်ဘူးဈေးပေါ်တာမှမကောင်းတာမဟုတ်ဘူးโอเคစစ်ဖို့ပဲလိုတယ်အတုအစစ်ကွဲပြားဖို့ပဲလိုတယ်သူ့ brand နဲ့သူကသူ့အာနိသင်နဲ့သူမြစ်တထောင်တန်ပေးရင်တထောင်တန်အာနိသင်ပိုင်ပြီးရောတထောင်တန်ပေးရင်တော့တထောင်တန်အာနိသင်ရတယ်နော်သို့တော်လဲဒီတစ်ခုကအရေးကြီးဆုံးပဲဈေးပေါ်တာပဲဖြစ်ဖြစ်ဈေးကြီးတာပဲဖြစ်ဖြစ်ဘလို့ဟာပဲအလောက်ကုန်ပဲဖြစ်ဖြစ်က
ကိုယ့်ရဲ့အဆင့်တန်းနဲ့ကိုယ့်ရဲ့တုံးနိုင်တဲ့ငွေအမောက်ပေါ်မှာမူတည်ပြီးသွားတုံးပါជីချွတ်ပါကော်လာဂျင်တောက်ပါမလာတဲ့အမျိုးသမီးမရှိစေရဘူးကျွန်မတော်တတ်တာအမခံတယ်ကျွန်မပြောသလိုလားတသွေးမသိလို့သွားเนาะကျွန်မအခုကြပြီမနော်ကျွန်မကိုယ်တိုင်ជីချွတ်ပြမနော်ကျွန်မဒီနေ့စီရီပြန်နေပြီးတဝင်းဝင်းကျွန်မជីချွတ်ကျွန်မနေကားရဲ့အများကြီးလိမ့်ထားတယ်เนาะအာကျွန်မအခုကျွန်မရဲ့မျက်လုံး
no, jama lop da le o chi be ba no. Pi yin ba chi no. Nyet na go ba chi jama lat de ma thaw. A. A. Myan myan le lop ma no. Myan myan le lop pya pi do myan myan le lein pya ma no. Ke jama myet khong le mu su tha de. Myet long go do wa bo ma ma phyet daw no. Myet long phyet yin jama myet long a myet paok chin no ma la ma so lo. Yu su su yi po do ma so lo ko ha. A le ha. A le ha a. A le ha a. A la le. Na.จม้ารู้อซ่าอตอกจ๊ะผิดปอลาเดอะเฟคดิกะบะลောက်เป้จม้ารู้ชาซ้องเนี่ย5สีเว้ตอกๆจม้ารู้อ่ะ4สีเนี่ยเปลี่ยนต้วยนี่เลยต้วยนี่ได้อะปอมาจม้ารู้อะต้ายีปอมาลาผิดเป็ดเดอะดิอะสีอะสีดิเนาะโหซ่าเว้ชันซ่าเว้ชันดิเนาะอะญาจีบาอะพุมาไม่ติวเฮ้ผิดตาผิดตาอะเมียวตะมี้ดิเนาะไอ้รออะละเมียวมาจีเนาะกောက်ตากောက်ตาเนาะจม้าป้วนอ๋องเนาะไม่กုံเนี่ยเนาะดีโลด่องดีโลด่องอ่าอ่าดีโลด่องอ่า ဒီလိုမျိုးနေရာလေးเนาะအကုန်လုံးเนาะပွတ်မဲမပွတ်မဲเนาะပွတ်အောင်တော့မကုတ်ဘူးလေကွာเนาะဟုတ်ပြီเนาะအဲ့ဒါဆိုရင်ဒီလိုတ िश ူးမျိုးနဲ့အဲ့ဒီအချိန်မှာတချို့လူတွေကဂွန်သွားသုံးတယ်မရအောင်เนาะလုံးဝမဆိုင်ဘူးမနိုင်ဘူးဒီအစီတွေကိုသူကြီးချွတ်ထားတဲ့အစီတွေကိုဒီဂွန်မနိုင်ဘူးโอเคဒီတ िश ူးနဲ့ပဲเนาะတ िश ူးကိုဒီလိုဘောက်စ်နဲ့တ िश ူးเนาะစက်ကူလိပ်ဆိုရင်မရအောင်အကုန်လုံ
니가리폰이보고비로저마로카나고니털라래에펫디보너아요아공빠비너허비너찌라이너에에로리리너비비솔로신게저마아쿠소바로저마따따마시로저마비디오리고편약가멀로따보고멀로따따카자로저마디면나고디면나고어보ညနာတော့တက်ရမှာကွာအမှန်တကယ်ဆိုလို့ရှိရင်ဒီအချိန်မှာကြီးချွတ်ပြီးပြီဆိုလို့ရှိရင်ညနာတော့တက်ရမယ်ညနာတော့တက်လိုက်ပြီဆိုပါတော့เนาะဖြည့်ညက်ကမလုပ်တတ်လို့เนาะညနာတက်လိုက်ပြီဆိုတော့ညနာတက်တဲ့အခါကျလို့ရှိရင်လဲကျမပြပြမယ်เนาะညနာတက်လို့ရှိရင်လဲကျမကိုဒီလောက်လေးပဲထည့်ပေးပါမြေချစ်ဆန်မြေချစ်ဆန်လောက်ပဲထည့်ပေးဒီလောက်လောက်ပဲထည့်ပေးဒီလောက်လောက်ထည့်ပြီးတော့လက်ထဲမှာဒီလောက်လောက်ပဲထည့်ပေးတာညနာတက်เนาะဒါညနာတက်โอเคဒါလောက်လောက်လေးပဲထည့်ပြီးတော့မှရေကိုနည်းနည်းထည့်ပြီးတော့ဖြောမယ်အမြုပ်လေးတက်အောင်လုပ်မယ်ဆယ်ချောင်းလုံးဝင်မယ်ခုနကကျမပုတ်ကုတ်တယ်လို့မျိုးထပ်ပုတ်ကုတ်မယ်အဲ့ဒါဆိုရင်မျက်နှာကိုတစ်ချလိုက်အဲ့ဒါဆိုရင်လုံးဝဆဲတွေအကုန်ပွင့်သွားပြီနော်ချွေးပေါက်ကြောင့်တော့လကောင်းစားဝက်ခြံကြောင့်တော့လကောင်းကျမတို့ဒီအသားရေပေါ်မှာအဖုကြီးအဖုကြီးအပေါက်ကြီးအပေါက်ကြီးတွေဖြစ်ပြီးယွန်စရာဖြစ်နေတာဒီနားထိဒီနားတွေဒီနားတွေအကုန်လုံးဖြစ်နေတဲ့ဟာတွေဆိုလို့ရှိရင်ကျမပြောပြမယ်ဘလူနီးနဲ့လာပိတ်မလဲဆိုတာနော်ကဲကြီးချွတ်ပြီးပြီနော်ကြီးချွတ်တာကအမျိုးမျိုးရှိရနော်ဒါဆိုရင်ကြီးလိုက်ဒါ SK2 ကြီးချွတ်ပဲဟိုဟာကကျမကြိုက်တဲ့လန်ကွန်းဒါကြတော့ဂျဲခရင်ရှိတယ်ဂျဲရှိတယ်ဟိုဟာကြတော့လန်ကွန်းနော်ဒါကျမအကြိုက်တည်းကြီးပဲနော်ကျမအမျိုးမျိုးသုံးတယ်ဒီဟာလည်းသုံးတယ်ဟိုဟာလည်းသုံးတယ်မတူတာကြွေးတယ်ကို့အသားရေပေါ့โอเคနေ့စဉ်နေ့တိုင်းအိမ်မှာပဲနေနေအပြင်မထွက်ဘူးဆိုလည်းပဲနေ့စဉ်နေ့တိုင်းကြီးချွတ်ရမယ်အဲ့ဒါမှအင်မတန်မှလမ်းဟုတ်ပြီကျမအခုစလိမ့်မယ်နော်ကျမအခုကဲမျက်နှာတက်လိုက်ပြီးပြီဆိုပါတော့เนาะကျမအဲ့ဒါနဲ့မျက်နှာတက်လိုက်ပြီးပြီဆိုလို့ရှိရင်ဒါတိုနာပါတိုနာကမရှိမဖြစ်အဓိကဖောင်ဒေးရှင်းเนาะတိုနာနဲ့ asset တိုနာနဲ့ asset ရဖောင်ဒေးရှင်းမှာခုနကျမဒီမှာကြည့်เนาะဒီနပလင်းကတိုနာနဲ့ဒါတိုနာဒါ asset မှာကျမတိုနာကိုဒီထပ်ထည့်လိုက်ပြီเนาะဒီမှာကြည့်ကျမဂွန်ပါလေးပဲသုံးတာပါဒါဂွန်ထူမသုံးဘူးเนาะဂွန်ထူသုံးလိုက်တယ်ဆိုလို့ရှိရင်ရှိရှိသမျှကျမတို့ asset နဲ့တိုနာတို့ကအကုန်လုံးပတ်စံကိုတဲတဲ့ရေတုံတလို့ဖြစ်ပြီးကျမတို့မျက်နှာမှာအကျိုးတက်ရောက်မှုမရှိဘူးเนาะโอเคဒီဂွန်းကိုမသုံးဘူးเนาะဂွန်းမသုံးဘူးเนาะဒီမှာကြည့်ဒါပါပါလေးပဲเนาะဂွန်းပါပဲသုံးမယ်အဲ့ဒါမှခန်းနိုင်မယ်ကဲကျမမျက်နှာတက်ပြီးပြီဆိုပါတော့เนาะမျက်နှာတက်ရမယ်เนาะကြီးချွတ်ပြီးထပ်တင်ခိုင်းတာမဟုတ်ဘူးကျမအခုဒါလေးကိုဒီလိုတက်လိုက်မယ်เนาะကျမခုနတိုနာလိမ့်ပြီးပြီเนาะအခု SN ကိုဒီထဲမှာပြန်ထည့်မယ်ခုနတိုနာလိမ့်ပြီးသားเนาะလိမ့်ထားပြီးသားအဲ့ဒီဂွန်ပါပေါ်မှာပဲအဲ့ဒီ SN ကိုပြန်ထည့်မယ်โอเคเนาะဒီလောက်ပဲထည့်တယ်ဒီလောက်ပဲเนาะဒီမှာကြည့်တမတ်လောက်ပဲโอเคเนาะအဲ့လောက်ထည့်မယ်ထည့်ပြီးရင်โอเคကျမတို့ပြန်လိမ့်မယ်ဒီမှာပြန်လိမ့်မယ်တမျက်နှာလေးကိုလိမ့်မယ်လိမ့်လိုက်တာနဲ့လေတမျက်နှာလုံးက SN ကိုတင်လိုက်ပြီဆိုတာနဲ့
저마루 코나 지쳐 타레 세가 룰루네 인네 녀나마 칸자미레 얀 네로 가오네 노 저마루 쥐바우 제레 디 사와샤네 아야이 핏니레 사와샤오 코나 저마루 뽀꼬 타레 어트 저마루 녀따네 메미야오 투 쥐 도와바비 니젠 지쳐 데 소라 아리 사와샤네 베도마 마케인 아옹 세야부 니젠 마 지쳐 데 루리 마 욘시아이 과 나카오 테마 수수수수수 리네 에다 묘 민라이다네 디 아묘 드미 디 임마탄 마 녀빠트 도 아묘 드미 후 유사로 야디 디베마 디베마 아라리아 투 롱와 베도마 지미 쳐루 엘로 묘 아피피아 묘고 라 아옹나 노 아사 타오제 에펫 디 아세이 디 장네 투 라 간나 노 호비 쩨마 에셋 레미 노 레미 비 아라 에셋 레미 레미 로 보레 하오 레빈네 레 레디 레 아파 콘롱 레 레미 로 쳬프 라이 도 게 비비 노 호비 쩨마 아쿠 뻬메 쩨마 로 텐데 녀나 네네 텐데 쏘다 따 녀나 묘 보노 녀나 쳬오 보노 마소부 소레 녀나 리가 아소다 시레 녀나 리가 아푸 빠오 데 쩨마 로 쳬오 데 녀나 리가 텐데 쏘다 따 오케이 호비 노 에이 로 쩨마 가 디 오라 다 오라 에셋 Aura essence di aura essence ko belo lain mle so pya pya mle da ayan tisi ta nyet na lain lo lain bi tu ko tu ne naw ma ni ka lain lo mya tu ayan hoh bi no di ba ma a lo bo no ne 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 si the me no di ma ji tu wa de lo myo nei da no hoh bi no chuma di ma ji no ne ne si ba the me no ne ne si ba di ne niya ma ba the me ta nyet na lo ma the tu wa si chi de no si chi de tu pya si la ayan kaung de ti la no di ma ji pwa ma no pwa me ka chuma ro ခဏလေးပဲပြလိုက်မယ်เนาะဒီမှာကြီးခုနချွေးပေါက်လို့ထားတဲ့နေရာလေးတွေမက်တာတဲ့နေရာလေးတွေပို့လိုက်မယ်ပို့ပြီးရင်ကျမတို့အပြည့်ပစ္စည်းဖြစ်တယ်ဒီမှာကြီးဒါဆိုEX ဒါဆိုရင်RNA ကျမဒီနေ့မနေ့ကိုEX လိမ့်ပြီးပြီဆိုတော့ညနေကျရင်အရန်အရန်ကျမဒီနေ့မနေ့လိမ့်တာတိုနာအက်ဆန်အရန်အပြည့်လိမ့်ပြီးပြီအဲ့တော့အခုကတိုနာအက်ဆန်အရန် RNA လိမ့်မယ်ဒီမှာကြီးเนาะကျမတို့ เนเน่เล่มเนาะคณะนี้จะเน้นน่ะจะเตะเล่มเนาะเอาละไล่ไล่ตะสู่บ่าเนาะนะกัดซีเน้ไล่มาดีกว่าเนี่ยคณะนี้จะจะมาเน้นน่ะจะถ่าเนาะดาน้ำมูน่ะปะเนาะแกเล่มพี่ๆเนาะหุบพี่ดา RNA เล่มไล่เดเม็ดหนาวหมกๆเลยปะเนาะปู่พี่แล้วเฉิงเป้พี่แล้วปุ๊บไปเนาะปู่ละหาดิโหเล่เบี้ยโหซวยเนาะเล่เบี้ยโหซวยหุบพี่แกจม่าดิมาจิเนาะดาซิซีเนกา အိမ်မှာနေရင်လဲစီစီနေကလဲရမယ်။ဘာနေကပဲဖြစ်ဖြစ်ဒီမှာကြည့်နော်ဒါတတထွက်တဲ့ထိုင်ဝမ်ဂျပန်နေကသူရဲ့မတ်လို့ပေါ့နော်။သူရဲ့မတ်ကဘာမလဲ။သူရဲ့မတ်လို့ပေါ့။ဒီတစိုက်တူပဲဒီတစိုက်တူတော့ဒီနှမျိုးကိုသူကကိုယ်တိုင်ထုတ်ထားတာ။သူကထိုင်ဝမ်နေကထိုင်ဝမ်ဂျပန်နေကဒါဂျပန်ထိုင်ဝမ်မတ်ပေါ့အတူတူပဲ။နော်ဒီနှစ်ခုအတူတူပဲ။ဇေတက်တာတဲ့ဒါပေမဲ့အာသီတ
so ma pye lai na no da wo phin phwin lai de so lo shin 3 la 3 lo ya ba de jama blu lein bon lein ni le so tin be ma no di ma no da law le ba no da law le ba da mya de no nan nan mya twa bi di ni no mya twa bi ke da si si ni ga ba aim ma ni yin le ni ga lein ya me thamin che yin le ni ga ga bi che ya me aim ma ni de so bi do ma a nga be ma ma twa bu ni ga ma lein bu so mya bu no shi shi de ya bdin paw ga ni bi do win la de di ni yaw ye ni yaw ye ho wa a yan ညနာကိုလေ collagen တည်သွားစေတယ် collagen ကိုညိုးနွမ်းစေတယ် collagen ကိုဆုံးရှုံးစေတယ်အဲ့ဒါကြောင့်လဲကျမတို့အိုသွားတာအဲ့လိုမျိုးဖြစ်တာပေါ့နော်ကဲကျမကအခုဒါလေးနဲ့ဒါလေးနဲ့အရင်ရှောက်ဆွဲလိုက်တယ်နော်ဆွဲပြီးရင်ကျမအဓိကအားကိုးတာကဒီစုပ်တံပဲအဲ့ဒါလေးနဲ့နေရာတကာကိုပို့လိုက်တယ်လက်နဲ့ဘယ်တော့မှမလိမ့်နဲ့နော်လက်နဲ့လိမ့်ရင်ဘလောက်ပဲကောင်းတဲ့ပစ္စည်းပဲဖြစ်ဖြစ်ညီညာနေမှာမဟုတ်ဘူးဒီတော့လာပြီကျမညီညာအောင်ဆွဲပြမယ်နော်
ตัวตัดท้าอุจิอุมาคนละยุ่งเนี่ยเปียงตัวไปเนาะแกลาวาไปจีไรดอแกเนาะแกจีละดาเบดาเบดาเบเนี่ยนะจะมาเราลามาเปลี่ยนได้ปุ๊บเราไปผิดๆเล่นน่ะยีญาเลยจำมาเลยตายีลาเลยส่วนตะบันตาเลยกว่าตีได้มาเนาะแกยีว่าไปมั้ยล่ะเนาะยีว่าไปเนาะดีสุตันမျိုးต้องไปว่าอัจฉรชื่ออလုံးชื่ออปยาชื่อจำมาใส่มาชื่อบาได้จำมาแบรนด์ตัดเลยต้องทาไปบาได้เนาะ2000ควยไปปอๆเลยดีดอจำมาอခုอละเปลี่ยนได้มั้ยเนาะโอจีโอมาอละเปลี่ยนนี่คลีดิแล้วต้องรู้ยาบาได้จำมาอัต50อายุที่โหจำมาตะลุทีทิ้งๆနိုင်တယ်ဆိုရင်ซูรอบุลีกว่าตะหลอกเป้จม่าเล้งน่ะตะหลอกเป้นิโกชีรอนะไกถั่วแต่กว่าโอเคดิ
di di mya khom mu ya a kaung sa ba ysl lo no lo at de shin pyo ba lo at de so yin ma ma we be ma no no mo yin jama tacha de sei li di sei po de ha li di kaung de ha li di tin tha pi ba de pi lo jama khona pyo de ma la jama myet paw chin ne so pi lo myet paw chin ne lu ba di na li go li jama lo ne ne li swae lai de di di taw me di taw be de ne swae lai de so pi twa bi no kae jama tye yau paw ni la ma ti ba bu kae jama pya be me ဒီ جماعه ဘာတွေလိမ့်လဲဆိုတာပေါ့เนาะကျွန်မကဒီ share room တွေလိမ့်ပါတယ်စုတာဒီเนาะဒီလိုလေးတွေပေါ့เนาะဒီလိုလေးတွေလိမ့်တယ်ပြီးရင်ကျွန်မကမျက်ပေါက်ကျင်းတယ်လို့ပြောထားမှာလားမျက်ပေါက်ကိုကျန်ဟန်ဆောင်လိုက်တယ်ဒါပဲကျွန်မမစိုးတတ်ဘူးကွယ်เนาะတသားကကျွန်မကိုအလှပြင်ပေးတတ်တယ်မျက်နှာလည်းပေါင်းတင်ပေးတတ်တယ်ကျွန်မတသားကလေအရန်တော်တယ်ကိုသားမလို့ကိုချီချူးတာမဟုတ်ဘူးเนาะမုတ်ဆိုးမှဖြစ်သွားတယ်ဆိုပေမဲ့လည်းဟိုဟာလေးတားလိမ်မာလေးတ
no, canabo, the eluliba, eluli, and then she like or jama, me about Jenna, Madidaro, no, Madidaro, eluliba, does a pita vichama, hoppy. That pita and no, by my jama, party little less solution, bunny lily, the yite, the gilavili, bunny lily, and nearly so be out, delumutulumuna, delumun and then be like, chilomavimula. Dave, jama lena, dave. A diga about your gender less solution, jamawa, chichuyame. Chichome, collagen tome, no? ကောလာဂျင်ကောလာဂျင်အဲ့တော့အရာအရေးကြီးတယ်ဒီကောလာဂျင်ကတခြားကောလာဂျင်နဲ့မတူဘူးเนาะကျမရောင်းနေတဲ့ဂျပန်ကောလာဂျင်ကကိုဝင်ဆောင်တောက်လို့မရဘူးကိုဝင်ဆောင်တောက်လို့ရတဲ့ဆိုကတည်းကမှတော့သူကအင်မတန်မှကောင်းလို့ကျမအရှိတောင်အာရှအားလုံးကိုကျမကိုယ်စားလှယ်မရရအောင်ယူတာပါเนาะတကယ်ကိုဟိုတော့ကျမမိတ်ဆွေဂရိတ်တန်းတဲကအရင်သုံးလို့ကျမသုံးသက်သွားတာပါဒါကိုလေเนาะသူတို့ညွန်ပေးလို့ကျမသုံးသက်သ
chong dua no okay no pi lo jama pyo pya ne jama ro khana ko ta khu long ye khana ko ta khu long ye jama yi ma jama yi ye ta ko taya do ji chong a maing pe da ga ba le so lo jama ro u ma ji ba 50 da sa bi 30 da ba twat de so lo shin ja yin tu a maing pe la le ma toa แต้ว ผิดสีละตั้วจอกกะก็ผิดสีละตั้วณะลงก็ผิดสีละตั้วตุอต้าเยก็ย้านาไปปอกละตั้วตุออกป้ายก็เป้นานละตะโกลงปุ๊กสอนานตั้วละเอ้หลูนี้ดิป่ะเอ้หลูอเม่งเป้เดเตียะดูจีชุกะจม้ารุอุม่าจีผิดไปเดดิรอหลูไดหลูไดอุม่าจีอาซีกูตอกเดเนเวนกูไจ้ตะหลอกมะตั้วบูลุเทนเนสุโลชิยจม้ารุกะดาโกญะไดญะไดไอ้ขานี้มาตะลงตอกอ่ะเม เว้ยอย่ามาตั้วบุสรเองณรงณรงตอกไปบ่าชาซ้องเนี่ย5สีก็ทับเปียวเสียไม่รู้หรอกกูหลุดได้ตอกเด็ดเนาะอุบมาตะชั่วจม้าก็มีเด้จม้าเลยเด้ชาซ้องเนี่ย5สีกูตอกผู้เฉยไม่เบี้ยนหน่อยดอกกูเด้ดีคอลลาเจนกูฉะๆตอกฉั่นบ่าเด้จม้าเปียวฉั่นบ่าเด้คานาโกตะคู่ลงมาจม้ารู้เนี่ยปองมะสว่าซ้าตอกทาเด้อสิทธิ์ตอกเดียวก็เก้งอ้าวน่ะจาณีบีสู่ดอกจม้ารู้ก็ชาซ้องเนี่ย5สีกูอะยังไม่ตอกเบ้เน่ดีคอลลาเจนกูตอก
shin ba ma a chou ta ya ma mu shi ba shi ma ma hou ku nan le nan le mwe le mwe ni de pop so pu ao tat tat pu phit de di do jama ro wa ye chou pi ma ye mwe sat de so lo shin yan le mingla shi de be nya twa twa anan ga le a yan ko tin tin le ne mwe chai ni me sait le pu chan ta de di do jama ro khanda ko tuk lu pu pi do a ta yi le pu la la ao 96 ba yoga blue yoga be phit phit ao khan foundation ga sha sa o wa ne nga si ko a yin taw pi ba ပြီးတော့မှယောဂအလိုက်ကျမကိုမေးပါကျမညွန်ပေးပါမယ်เนาะ